ိကဆိုင်းဆိုင်းကိုလည်းကြိုက်လို့ပေါ့နော်။မဝုံးမွှေကိုလည်းကြိုက်တယ်ပေါ့နော်။ပြီးတော့သူတို့နှစ်ယောက်ရဲ့ကားဖြစ်တော့ပို့ပြီးတော့စိတ်ဝင်စားလို့ရှိရင်အားကြောင့်လည်းကြည့်ဖြစ်တာပါဟုတ်။ပြောပါဘောရှင်တခါမတွေ့ဘူးလေအာတခါတော့တွေ့ဘူးလိုက်တယ်ဟိုတော်တော်တော့ကြပါလိမ့်တချံတော့အဝေးကနေပဲလမ်းမြင်လိုက်တာအခုတွေ့ရမယ်ဆိုရင်တော့ပြောပါဘောပြောချင်တယ်ဆိုတော့အာဘာပဲစူးစမ်းစူးစမ်းဘောနော်ညီမတို့အပိပါရဲ့လို့ဘယ်နေရာနေပဲဘယ်လိုပဲစူးစမ်းနေစူးစမ်းနေဘယ်ရုပ်ရှင်နေပဲရဲရိုက်တချင်းပဲထွက်ထွက်ဘောနော်အာအပိနေပါရဲ့လို့ဟုတ်ချီတူတာဘယ်တော့ဝင်ဖြစ်ခင်